မင်းရှင်မွေကိုခုမှစတော့ရင်ဘယ်ရင်မွေစပြီးတော့တုံးလို့ကောင်းလဲပေါ့နော်ဆိုတော့ညရှင်မွေတွေမဟုတ်ပေါ့နော်ဒီဒီဇိုင်နာတွေမှလည်းဒီ niche တက်ပိုကောင်းတဲ့ရင်မွေတွေအများကြီးရှိတယ်ပေါ့နော်ရင်မွေကတော့ niche ဖြစ်ဒီဇိုင်နာဖြစ်ဖြစ်သူ့ရဲ့ speciality ဆိုတာရှိရပဲသူ့ရဲ့ထူးခြားတဲ့အမြတ်ဆိုတာရှိနေမှာပဲဆိုတော့ niche မှပိုကောင်းတာတော့မဟုတ်ဘူးပေါ့နော်ဆိုတော့ဒါပေမဲ့လည်းနည်းလေးပိုပြီး unique ဖြစ်တာပဲ niche တွေကကြတော့နည်းလေးပိုပြီးတော့ဆန်းဆန်းလေးတွေဖြစ်တယ်ပေါ့နော်ပုံမှန်ဆွနေကြရင်မွေအနက်မျိုးတွေမဟုတ်တာပဲရှိသွားတာမီးရှိရကြတော့ဒါပေမဲ့ဒီဇိုင်နာတွေလည်းတော်တော်များများမိုက်တယ်လို့ပြောချင်ပါတယ်ဆိုတော့ပထမဆုံးကတော့ Goffy & Bank ရဲ့ Pacific Ramos ဒီကောင်က Blue Fragrance ပေါ့နော်ဒီကောင် Australia Brand ဆိုတော့တော်တော်လေးကို Versatile ဖြစ်တယ်တော်တော်များများကြည့်ကြတယ်ဒါပေမဲ့ဒီကောင်တစ်ခုမကောင်းတာ Longevity အရင်မကောင်းဘူးဆိုတော့ Bohemian Line နဲ့အဆင်ပြေတယ် Bohemian Line တော့မှာဒီကောင်ကပို့ပြီးတော့ Longevity နဲ့လည်းပိုကောင်းတယ် Projection နဲ့လည်းပိုကောင်းတယ်ပေါ့နော်ဒီကောင် Blue Fragrance ဒီကောင်က Floral မှာဒီကောင်ကနည်းလေး Citrus နဲ့ပေါင်းထားပါတော့နော်ဆိုတော့ocean น่ะเนเนลี่ไม่ติดตาอย่าだแม้ทีนี้มา ocean น่ะတော့မပါဘူးပေါ့เนาะဒီကောင်อ่ะဆိုတော့ဒီကောင်ကတော့ Goffy & Bank ရဲ့ Pacific Ramos နောက်တစ်ခုကကြတော့ Parfum Simali ရဲ့အတုံးလို့ကောင်းတဲ့ရင်မွေးပေါ့เนาะဒါကတော့ Parfum Simali ရဲ့ Herald ဆိုတော့ဒီကောင်ကကြတော့ Tobacco အနံ့ပေါ့เนาะ Tobacco တချို့လူတွေက Tobacco အနံ့ကိုဟို Tobacco ကြားရတယ်မကြားရင်မကြားလို့ပြောကြတာဒါပေမဲ့ဒီကောင်ကိုစမ်းကြည့်ကြပါဒီကောင်ကသူ့ရဲ့ Tobacco ကအရင် smooth ဖြစ်တယ်ကျွန်တော်၃ခုတည်းမြတ် Tobacco ထဲမှာဒီကောင်က smooth ဖြစ်ဆုံးပေါ့နော်နောက်တစ်ခုက spice bomb ပါလို့ရှိသေးတယ်အဲ့ကောင်က designer ဖြစ်သွားပြီပေါ့နော်ဒီကောင်ကတော်လေးမိုက်တယ် wow တော်လေးမိုက်တယ်ဒီကောင်အရင် smooth ဖြစ်တယ်ဆိုတော့ဒီကောင်လည်းတုံးကြည့်ကြပါ Harrod နောက်တစ်ခုကကြတော့ Cree ရဲ့ Aventus နောက် Cree ရဲ့မှာဒီကောင်က versatile ဖြစ်ဆုံးလို့ပြောလို့ရတယ်နောက် the pineapple note ပါမယ် fresh ဖြစ်မယ် citrus ပါမယ် fresh ဖြစ်မယ်လို့ဒီ summer fragrance ပါဒီ summer အတွက်အဆင်ပြေတယ်ပေါ့နော်ဒီကောင်ကကြတော့ဆိုတော့ဒီကောင်ကကြတော့နည်းနည်းဈေးတော့ကြီးနေတယ်ဒီကောင်က Cree Aventus ကဆိုတော့ဒီကောင်က longevity ရတဖြည်းဖြည်းနဲ့ဒီကောင်နည်းနည်းဝီးဝီးလာတယ်ပေါ့နော်နောက်ပိုင်းပတ်စီရဒါပေမဲ့ဒီကောင်ကိုကျွန်တော်ခုနက overspray ဆွတ်ကြည့်တော့တော်တော်လေးကိုခံတယ်ပေါ့နော်ကျွန်တော်21ချက်24ချက်ဝင်းကျင်ဖြန်းရတာပေါ့နော်ဒီကောင်ဟို12နာရီ14နာရီဝင်းကျင်တော့ခံတယ်ဒီကောင်ကတော်တော်လေးကိုမိုက်တယ်ပေါ့နော်ဒါပေမဲ့ရေမွေးတော်တော်များတိုင်းကတော့နည်းနည်းပြော့လို့ရှင်မများဆွတ်လိုက်လို့ရင်တော့နည်းနည်းပိုခံသွားပေါ့တဏျာလေးကို3ချက်လောက်ဆွတ်လိုက်တာမျိုးလို့တဏျာလေးကို3ချက်လောက်ကိုမှတော့နေရာမျိုးဟိုအများပြားဆွတ်လိုက်တာပေါ့ဆိုတော့ဒီကောင်ကလည်းတော်တော်လေးမိုက်တယ် Aventus နောက်တစ်ခုကကြတော့ Nationale ရဲ့ Nationale ရဲ့ဝူလုံချာဆိုတော့ဝူလုံချာကဟိုကနောက်ပိုင်းတိလာရတခုပေါ့နော်အဲ့ဒါလူတိုင်းမကြိုက်တဲ့အနံ့ပဲဘူလုံချာဘာလို့လဲဆိုတော့ဒီကောင်ရဲ့ fresh နဲ့လေးဆူဆူနဲ့ green tea ဆူတဲ့အနံ့ကကျုပ်လူတွေအတွက်မကြိုက်ကြဘူးပေါ့နော်ဒီကောင်ကချန်ချင်းစီးတီးနဲ့လို့ပြောကြတယ်ဆိုတော့ချန်ချင်းစီးတီးနဲ့ဆိုတော့နည်းနည်းခက်မှန်းလို့ရပါတော့နော်ကိုယ်ချန်ချင်းစီးတီးဝင်သွားလို့ရှိရင်အဲ့လိုမျိုးအနံ့ကိုကြိုက်မလားဘာညာပေါ့ဆိုတော့ဒီကောင်လည်းမဆိုးဘူးဆိုတော့ fresh ဖြစ်တယ် projectile အရင်ကောင်းတယ် versatile ကတော့နည်းနည်းလေးမဆိုးလို့ပြောလို့ရတယ်ဒီကောင် longevity လည်းဒီကောင်ကောင်းတယ်လို့ပြောလို့ရတယ်အဲ Nationale ရဲ့ဘူလုံချာ Hachi Pack လည်းရတယ်ဒါပေမဲ့ Hachi Pack ကကျွန်တော် Aventus ပါယူဆိုတော့မပြောတော့ဘူးเนาะ Hachi Pack ရမ်းကြိုက်တယ်မှာမပါဘူး Hachi Pack ကဆိုတော့နောက်တစ်ခုကကြတော့ LO ရဲ့ You ဟောဖုံးမှာဆိုတော့ LO ရဲ့ You are someone like you ဆိုတော့ဒီနွေရာသီမှာဆွလို့ကောင်းတယ်ဒါပေမဲ့ဒီကောင်ကပူရှိန်နဲ့ပေါ့နော်ပူရှိန်နဲ့ကြိုက်တဲ့လူတွေဆိုလို့ရှိရင်ဒီကောင်ကအဆင်ပြေတယ်မင့်ပေါ့နော်ပူစီနာနဲ့ပူစီနာနဲ့ရှင်းရှင်းလင်းလင်းဖြစ်သွားလိမ့်မယ်ဒီကောင်ဆွလိုက်လို့ရှိရင်ဆိုတော့ပူရှိန်နဲ့ကြိုက်တယ် fresh လည်းဖြစ်တယ်နည်းနည်း green လည်းဖြစ်တယ်ပေါ့နော်ဟုတ်ပါဘာလို့ဆိုတော့ပူရှိန်ပူစီနာဆိုမှတော့ green တော့ဖြစ်မှာပဲအနံ့ကတော့ green ဖြစ်တယ်ဆိုတော့ unique တော်တော်လေးဖြစ်တယ်လို့ပြောလို့ရတယ်ဆိုတော့ဒီ niche မျိုးတွေမှာဒီကောင်ကဈေးတော်တော်လေးကိုတန်တယ်လို့ပြောလို့ရတယ်သူပေးရတဲ့ဈေးနဲ့ကိုပြန်ရတဲ့နဲ့projection နဲ့တော်တော်လေးကိုမိုက်တယ်ဆိုတော့အရင် unique ဖြစ်တယ်ဒီကောင်ကဆိုတော့သူများနဲ့မတူသေးရပါဘူးအနားကျတော့ you are someone like you ဆိုတော့ကျွန်တော်ရွေးထားတာကမလော့စရာတော့ဒါပါပဲဆိုတော့ပထမတစ်ခေါက်နဲ့တစ်ခေါက်နဲ့မင်းရတော့ကျွန်တော်ကတော့အမြဲတမ်းပြောင်းနေတော့မှာပဲဘာလို့ဆိုတော့ကျွန်တော်စိတ်ခံစားမှုနဲ့လည်းဆိုင်နေပေါ့နော်တစ်ခေါက်နဲ့တစ်ခေါက်နဲ့ဘာလို့ဆိုတော့ကျွန်တော် niche မျိုးမှာ versatile ဖြစ်တဲ့ရင်မျိုးတွေအများကြီးရှိရပါတော့ကျွန်တော်ကမှမရှိသေးတဲ့ဟာတွေအများကြီးရှိတယ်အဲ့ကောင်တွေလည်းဆွတ်လို့ကောင်းတယ်ဆိုတော့ you are someone like youဆိုတော့ဒီမှာလည်းကျွန်တော်ပြောသွားတာက Aventus ဘူလုံချာ Barido ရဲ့ Beauty Freak ပြီးလို့ရှင် You are someone like you ပြီး Parfum Simali ရဲ့ Harrod ပြီးလို့ရှင် Goffy & Bank ရဲ့ Goffy & Bank ရဲ့ Pacific Ramos Bohemian Line နဲ့ရတဲ့တမ်းများအချင်းနဲ့ပေါ့နော်ဆိုတော့လောလောဆယ်တော့အဲ့ဒါပါပဲတခြား niche မျိုးတွေတုံးလို့ကောင်းတဲ့ရင်မျိုးစပြီးတော့တုံးလို့ကောင်းတဲ့ရင်မျိုးတွေအများကြီးရှိရဲ့ဆိုတော့လောလောဆယ်တော့ဒါပါပဲဆိုတော့အားလုံးပဲကျေးဇူးတင်ပါတယ်